တတိနဲ့နေတာများလာရင်အတွေ့အကြုံနည်းလာမယ်။ခံစားမှုတွေနည်းလာမယ်။ပြေဝင်မှုတွေနည်းလာမယ်။ပြန့်ရွှေ့မှုတွေနည်းလာမယ်။အတွေ့အကြုံပြေဝင်တာတွေပြန့်ရွှေ့တာတွေခံစားတာတွေဆွဲလန်းတာတွေပူလောင်စေတယ်။ရှိရှိတိုင်းအဖြစ်ဖြစ်တိုင်းတတိလေးသာသူကြောင့်လည်းဖြစ်တာလေဒီရေမှုရှိဘူးတသမတ်လည်းရှိဘူးရောင်းလေပေါ့ပြန်နေလေဆိုမြာဘူးအဲ့လိုလေးနှလုံးသွင်းပြောနေရင်ပြေးကြမယ်ညာဖြစ်မယ်ခုဆိုရင်ယောဂီတို့အထုတာ45မိနစ်ရှိပါတယ်စိတ်ဤဤထားရတဲ့ခါကြတော့ညောင်းတာခိုက်တာကျင်တာဝိညာဉ်ပေါ်မှာလေစိတ်ဤဤနဲ့ကြည်တက်လာနိုင်မယ်စိတ်ဤမထားတတ်ခင်တော့ဟာညောင်းတာဤပေါ်ရင်ဒေါသပြက်မယ်နားတာဤပေါ်ရင်စိတ်ဆင်းရဲမယ်ကိုက်ခဲတာဤပေါ်ရင်ကြောက်ကျင်စိတ်ဤနဲ့တင်းကျပ်နေမယ်ဘုရားစေတီနဲ့တတိထားရလာတယ်ကိုမပေါ်ရင်ညောင်းညာခက်ခဲမှုရကိုရှိလို့ခန္ဓာရှိလို့ရုပ်သဘောရှိလို့ကြောင်းလေးပေါ့ပြားနေစေအစိုးမြတဲ့သဘောရည်တတိနဲ့ညာနဲ့မိလာတတ်တယ်ကိုယ်မှာနာတော့လေစိတ်မှာမနာတော့ဘူးကိုယ်ဝိညာဉ်ကိုကိုယ်တိခါတာလာတယ်ကိုယ်ဝိညာဉ်ကိုတိခါတာလာမှာအပြင်ကိစ္စရင်းမှာလေတိခါတာလာနေတယ်ကိုယ်ဝိညာဉ်ကိုသဘောပေါက်မှာအပြင်ကိစ္စတွေလည်းသဘောပေါက်လာနေပြီ။ယာယာသူ့ကြောင့်လည်းသူပဲ။နားလည်တာပါပဲ။ဝိညာဉ်ကိုကျော်ဖို့ပျောက်ဖို့ကြည်ဓာဖို့ဘူး။ဘယ်လိုလေ့လာဖြစ်တယ်စေရဲ့ယုံရဲ့ကိုရဲ့စေရဲ့အလုံးလုံးကြတာကိုလေ့လာတာဖြစ်တယ်လေ့လာရင်လေ့လာရင်းနဲ့ဘုရားအကြောင်းနဲ့သူတို့ရဲ့စကားကိုသိလာပါကြောင်းနဲ့သူပဲဘောပေါက်လာတော့မှာဖြစ်ချင်တာမှာဖြစ်ချင်တာလေစိတ်ဓာတ်လေးကျော်သွားမှာဖြစ်စီတာရပူလောင်စေတဲ့အပင်ငယ်ကိုရောက်စေတဲ့ဒိဋ္ဌိဆိုတဲ့အမှားတရားဖြစ်သူကြောင်းတဲ့သူပဲသဘောပေါက်လာရင်မာရရဲ့ဒိဋ္ဌိတွေကျဆင်းလာပါလိမ့်မယ်
ဒီကံနဲ့လောဒီကံမှာဒီပကံနဲ့အခါမှာပြင်ကျင်စိတ်ဒီပကံနဲ့စိတ်ဒီ